ချဲရတယ်ကျွန်တော်ရဲ့ BB family မိသားစုအားလုံးပဲမင်္ဂလာနနက်ခင်းပါလို့ကျွန်တော်ကနေနှုတ်ခွန်းဆက်ကြိုဆိုလိုက်ပါခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ23ရက်နေ့အတွက်မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะကျွန်တော်တင်ပြပေးချင်တဲ့သတင်းကောင်းတွေကတော့အခုကျွန်တော်ရရှိထားတဲ့ဒီငွေပြား subscriber ကိုကျွန်တော်လေးလံတင်ကျွန်တော်ရောင်းချသွားမှာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့ဒီနေ့မရလိုက်လို့ဆိုစိတ်မကောင်းမဖြစ်နဲ့မရလိုက်ဆိုတော့ကြံခဲ့တဲ့လူပေါ့ဆက်ပေါင်းဆက်ပြုံးလို့သွားလို့ကြံခဲ့တဲ့ဒီကိုရောက်မလာနိုင်ဘူးဆိုခုရွာသူရွာသားပြန်ပြောပါမနက်ပြန်တစ်ဖက်ကတော့ရှောက်ဝေပြီးမယ်ဘယ်ရောနေပါ1 2 3ဟောဒီကိုရီးယားကကီလို1400ပေါ့နော်အားလုံးပေါင်းကီလို1400ဟုတ်လား10ရောက်ထွက်ပြီဗျာဟုတ်တယ်မလားကျေးဇူးတင်ပါတယ်လေးလေးသားပါတယ်အခုတို့စီးရင်းနေတဲ့လောလောနဲ့တွေ့ရတာဟုတ်ကဲ့ပါကျေးဇူးအားလုံးဟုတ်မြန်မာที่เดือดร้อนจากภัยการสู้รบว่าไอ้ดิเยตลอดတော့มาอ๋อลูกเพย์คอมมิชชั่นอ่ะမြန်မာတွေဘက်ကသူတို့မမထောက်ခံပြောဆိုနေလို့အခုကပို့ပြီးတော့နေစင်တဲ့အများစုကိုကျွန်တော်တို့ထိုင်းကျွန်တော်တို့အမျိုးသားအစွန်းရောက်တွေကအဲ့ကျွန်တော်တို့ဒီမြန်မာအရှိတောင်းလို့တမမုံလူရေးကိစ္စကိုလွန်ခဲ့တဲ့ဆယ်စုနှစ်ကတည်းကတရုတ်အစိုးရကမြန်မာစစ်တပ်ကိုစစ်ပတ်ဆိုင်ရာအုံဒရုန်းတွေလှုပ်ဝဲရောင်းချနေခဲ့ပြီးအခုဆိုရင်တော့လူသီးရှင်ကြားကူညီပေးဖို့ဖြစ်လာတာပါ။အသုံးပြုတော့ဇဘာရလို့ရ၊ဇဘာပြန်ဆိုင်မယ်။ကော်ပဲတီနဲ့ရလို့ရ၊ကော်ပဲတီနဲ့ပြန်ဆိုင်မယ်။အားလုံးချင်းမှာကလေးများများမွေးမယ်။ Okay. 85ရာခိုင်နှုန်းလောက်ကစစ်ခွေးလို့ခေါ်ခဲ့တာ။အဲ့စစ်ခွေးလို့ခေါ်တော့ရင်ပတ်တဲအောင်အသေးနှလုံးနဲ့အောင်နာတာ။နော်။နာရာအဲ့အတွက်ဟုတ်ကဲ့ကျွန်တော်သတင်းကောင်းတွေသတင်းထူးတွေကိုမတင်ဆက်ခင်ပါပထမဦးဆုံးနဲ့အတွက်ပေါ့နော်ဒါကျွန်တော်မြန်မာပြည်အတွက်အခုချိန်မှာရည်ကြီးနေတဲ့မိုးလေဝသသတင်းလေးကိုကျွန်တော်ရေဆုံးတင်ဆက်ပေးချင်ပါတယ်နော်အဲ့တော့ဦးထစ်တမိုးစလဘလော့ကာတင်ဆက်ထားရဲပေါ့နော်ဒီနေ့ပါဝင်ဒီတစ်ပတ်အတွင်းမှာဖြစ်မဲ့မိုးလေဝသအစီအစဉ်လေးတွေကိုကြိုတင်ခန့်မှန်းထားတဲ့ဟာလေးအချက်တော့တော်တော်ကြည့်ရအောင်နော်ဆက်3ရက်နေ့မနေ့တနင်္လာနေ့ပြီးတော့မနေ့6နာရီတွင်မှာမြန်မာပြည်ပဲခူးတိုင်းကပဲခူးဖြူကယားပြည်နယ်နဲ့ကရင်ပြည်နယ်မှာမိုးတီးထန်စွာရွာသွန်းနိုင်တဲ့နေသားကိုတွေ့ရသလိုပဲ AR တိုင်းမှာလည်းမိုးကြီးတိုင်တာကိုတွေ့ရပါတယ်ဒီမှာရှိတဲ့အပြာလူရောင်ကတော့မိုးပွဲဖြစ်ပြီးတော့အပြာရင့်ဟောင်ကတာမာမိုးအပြာရင့်သွားပြီဆိုလို့ရှိရင်တော့မိုးတီးထန်တယ်လို့ကျွန်တော်တို့ရေဘူးအဖြစ်သတ်မှတ်ပါတယ်အဝါရောင်ကတော့အနေရရှိတဲ့မိုးလို့သတ်မှတ်ထားပါတယ်23ရက်နေ့မနေ့6နာရီနေပြီးတော့နေ့လယ်7နာရီမှာဆိုလို့ရှိရင်စောစောကပြောခဲ့တဲ့မိုးကြီးတဲ့ဒေသဟာဒီတိုင်းမှုနဲ့အတူတစ်ဖက်ကိုအနေငယ်ရွှေ့သွားပြီးတော့ကျွန်တော်တို့နေပြည်တော်နဲ့ရန်ကုန်ကြားကအလဲပိုင်းဒေသတွေမှာမိုးတီထန်သွားရွာသွန်းနေလို့ပဲမန္တလေးကစပြီးတော့အောက်ဖက်ခြမ်းတစ်ခုလုံးကမိုးရွာသွန်းနိုင်ပါတယ်အချို့နေရာတွေမှာလည်းနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်23ရက်နေ့နေ့လယ်7နာရီလေတော့ညနေ6နာရီရောက်တဲ့အခါမှာတော့မုတ်တမပင်လယ်ခွေမှာဆက်လက်မိုးကြီးတယ်မကွေးတိုင်းမှာမိုးကြီးနိုင်တဲ့အနေအထားနဲ့ချင်းပြည်နယ်တောင်ပိုင်းမီပြည်တော်နဲ့ရန်ကုန်ကြားမှာမိုးကြီးနိုင်တဲ့နေသားဖြစ်ပြီးတော့မြန်မာနိုင်ငံအောက်ပိုင်းတစ်ခုလုံးဆက်လက်မိုးများနေပါ23ရက်နေ့ညနေ6နာရီရနေပြီးတော့ည12နာရီမှဆိုရင်တော့မြန်မာပြည်အထက်ပိုင်းကိုစပြီးတော့မိုးကြွားနေပြီးတော့အချင်းပြည်နယ်မှာမိုးတီးထနိုင်တယ်လို့ပဲကယားပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအောက်ဖက်မှာလည်းမိုးတီးထနိုင်ပါ24ရက်နေ့မနေ့တနာရနေ့6နာရီမှာတော့ဆက်လက်ပြီးတော့တွန်းပို့တဲ့ရင်ငွေတွေရရခိုင်ပြည်နယ်မှာမိုးတီးထန်မယ်ကချင်ပြည်နယ်မှာတောင်ဘက်ကကျလာတဲ့ရင်ငွေတွေကြောင့်မိုးတီးထန်နိုင်တယ်ရန်ကုန်တိုင်းမှာဆက်လက်ပြီးတော့မိုးတီးထန်နိုင်ပါမနေ့6နာရီနေ့ပြီးတော့နေ့လယ်12နာရီ24ရက်နေ့မှာတော့အေရီတိုင်းမှာမိုးတီးထန်နိုင်တယ်ရခိုင်ပြည်နယ်မှာမိုးတီးထန်ပြီးတော့တိုင်းနဲ့ပြည်နယ်အနှံ့မှာနေရာစိတ်စိတ်မှနေရာကွက်တာမိုးရွာပြီးတော့အချို့နေရာတွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါ24ရက်နေ့နေ့လယ်7နာရီနေပြီးတော့ညနေ6နာရီပြောမှဆိုလို့ရှိရင်တော့မြန်မာပြည်အနှံ့ပြားမှာတက်လက်ပြီးတော့မိုးရွာသွန်းမှာဖြစ်ပါ24ရက်နေ့ညရောက်တဲ့အချိန်မှာတော့ဆိုလို့ရှိရင်တော့တချို့နေရာတွေမှာနေရာကွက်ပြီးတော့မိုးကြီးပြီးတော့တချို့နေရာတွေမှာမိုးပြတ်သွားမဲ့နေသားရှိပါတယ်ဒီကနေ့ညနေ6နာရီနေပြီးတော့မှနောက်ထပ်3ရက်သ
ွင်းမှာရရှိမဲ့မိုးရေချိန်စုစုပေါင်းကိုခမန်းကြည့်ရတဲ့အခါမှာဆိုရင်ဒီအဝါရောင်တွေဟာမိုးရေချိန်6လမကို3ရက်အတွင်းမှာရရှိမှာဖြစ်သလိုပဲဒီနေရာမှာကျွန်တော်တို့လိမ်မော်ရောင်တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီအဝါရောင်အရင်နဲ့လိမ်မော်ရောင်နေရာဆိုလို့ရှိရင်မိုးရေချိန်6လမအထိတို့ဒီမို့10လမအထိရနိုင်တဲ့နေရာတွေရှိလာနိုင်တဲ့အတွက်ကြောင့်မလို့အချို့ view site ပြင်ဆင်ထားပါအချို့တစ်ဖြင့်ရှမ်းပြည်နယ်အင်းလေးနဲ့လွိုက်ကော်ဒေသဟာဒီစက်တိုက်ကြီးနေတဲ့အတွက်ကြောင့်မလို့ပုံမိုးသတိထားပုံမိုးပြင်ဆင်နိုင်ရပါလို့ကျွန်တော်တို့အသိပေးလိုပါဒီအတွက်ကြောင့်မလို့ကျွန်တော်တို့သတိပေးတဲ့အချက်လက်တွေနဲ့မြေပြင်ကနေထိုင်တဲ့လူတွေအနည်းဆက်ဆုံးကျန်တာပြင်ဆင်ထားကြပါ Okay ဘာပြောရောနော်ဟိုတုန်းကလူမျိုးမုံတိုင်းကြီးကြီးတွေလာမဲ့အချိန်မှာတော့မရှိတော့ပါဘူးနော်အဲတော့ဒါတော့သတင်းကောင်းလေးဖြစ်ပါတယ် Okay ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့နော်စားလင်းကြီးနေချင်းပြည့်မြစ်ထဲမှာစစ်အုပ်စုတင်မ20စီးကိုတိုက်ခိုက်နေတယ်ဆိုတဲ့အချိန်လေးဖြစ်ပါတယ်နော်စစ်အုပ်စုကလည်းရဟန်းနဲ့လုံခြုံရေးကိုယူပေးနေပါတယ်တဲ့အဲတော့ဒီချင်းပြည့်မြစ်ကြောင်တိုင်းနဲ့ကြောက်စိမ့်တစ်ကြီးကြီးကိုရမပစ္စည်းတွေတည်ဆောင်လာတဲ့စစ်အုပ်စုတင်မ20စီးကိုစတင်ပါလာ21ရက်ကစားလင်းကြီးနေတနေရာမှာတော်လိုင်းတစ်ဖွဲ့တွေကြားရတက်ခိုက်နေရစစ်အုပ်စုထိခိုက်တိုက်စုံမှုရှိခဲ့တာကြောင့်မီ35ရဟန်းနဲ့လုံခြုံရေးလက်ယူခဲ့တယ်လို့ဒေသခံရင်းမြစ်တွေကပြောပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့နော်ချင်းတော်လိုင်းရေးတစ်ခွဲအချင်းချင်းလက်နဲ့ဖြစ်မဖြစ်ရှင်းဖို့တဘောတူဆိုတဲ့သတင်းကောင်းလို့ဖြစ်ပါတယ်နော်အဲတော့ချင်းချင်းတရက်တရက်အစီမပြေတဲ့အချိန်မှာလက်ပါရာမျိုးတနက်ပါရာမျိုးတွေမဟုတ်ဘဲနဲ့ပေါ့နော်ဒီဒီလိုမျိုးတနက်လက်နဲ့တည်းမဖြစ်ရှင်းတော့ဘဲနဲ့တခြားနည်းလမ်းနဲ့ဖြစ်ရှင်းဖို့သူတို့ရွေးချယ်လိုက်တာဖြစ်ပါတယ်နော်ဒါလည်းသတင်းကောင်းတစ်ပုဒ်ပဲဖြစ်ပါတယ်ချစ်ရတဲ့ဦးစိတ်သီးရပေါ့နော်သူတို့ရဲ့ဒီစိန်သီး YouTube Channel Play Button ပေါ့နော်ဒီတရားကြီးပေါ့နော်တသိမ့်ပြည့်တဲ့အထိမ့်မဲ့ YouTube ကပြည့်တဲ့ဒီလက်မှတ်လေးကိုပေါ့နော်တစိမ့်လေးကိုလေးလံတီရောင်းချတဲ့အစီအစဉ်လေးကြည့်ရထားရဖြစ်ပါနော်တစ်ချက်တော့ပြောကြည့်လိုက်ပါအောင်မိဘပြည်သူပေါင်းကျွန်တော်ရဲ့ထမင်းရှင်ဟင်းရှင်တိုင်းရင်သားညီကိုမောင်နှမပြည့်တဲ့အပေါင်းစိတ်အေးချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဒီနေရာနေပြီးတော့ပထမဦးဆုံးကာရဝပြုလိုက်ရပါတယ်ကျွန်တော်မိဘပြည်သူများကိုပျော်ရွှင်စရာတွေကိုအမြဲတမ်းကျွန်တော်တည်ဆောင်လာပေးပါတယ်ဒီတစ်ခါလဲကျွန်တော်ပျော်ရွှင်စရာတွေကိုကျွန်တော်မိဘပြည်သူတွေရဲ့ရင်ထဲကိုပို့ဆောင်ပေးပါမယ်ခင်ဗျာအဲ့ဒါလေးကဘာလဲဆိုတော့ကျွန်တော်ဒီအဘအစီအစဉ်ကြီးကိုကျွန်တော်ဘယ်ကနေပြီးတော့ကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုတာပြည့်တဲ့ကြီးကိုကျွန်တော်အရင်ဆုံးကျွန်တော်ပြောပြပါမယ်ဒီအဘအစီအစဉ်ကိုလဲကျွန်တော်မျိုးပေါ်ရောက်မှကျွန်တော်စီစဉ်ခဲ့တာမဟုတ်ပါဘူးကျွန်တော်ဇနီးမောင်နှံတော်ရဲကိုကျွန်တော်တို့ထပ်ပြေးလာစဉ်ကကျွန်တော်တို့ဒါလေးကိုကျွန်တော်တို့အကောင့်ထဲပို့ခဲ့ပါတယ်ကျွန်တော်တို့အဘစီစဉ်လေးကိုအကောင့်ထဲပို့ပြီးတော့ကျွန်တော်ရဲ့အမျိုးသမီးရနေပြီးကျွန်တော်ကိုအကြံဉာဏ်ကြီးကျွန်တော်ကိုပေးခဲ့ပါတယ်မျိုးပေါ်ရောက်တဲ့အချိန်မှာဒီအဘအစီကိုကျွန်တော်ဆက်လက်ပြီးတော့ဒီဇိုင်းမှတ်မှတ်ကျွန်တော်လုပ်ခဲ့ပါတယ်အဲ့လိုလုပ်တဲ့နေရာမှာကျွန်တော်ရဲ့ Samsung ဖုန်းလေးနဲ့ကျွန်တော်စပြီးတော့ကျွန်တော်ရိုက်ကူးခဲ့ပါတယ်ကျွန်တော်ရဲ့ Samsung ဖုန်းလေးကဟန်းပြီးတော့ပြက်လဲပြက်သွားတော့ကျွန်တော်တို့ရဲ့အမှုပညာညီကိုဖြစ်တဲ့ကျွန်တော်တို့ဘာနတီကိုဝင်းနိုင်စုမိုးခါရီကိုဝင်းနိုင်စုအမေရိကန်နိုင်ငံကအစိုးရကြီးကနေပြီးတော့ကျွန်တော်ကို iPhone 13လေးလက်ဆောင်ပေးခဲ့ပါတယ်ဒီကြားထဲမှာလည်းကျွန်တော်ကိုအမေရိကန်နိုင်ငံကကျွန်တော်ရဲ့ကိုမင်းကနေကိုမင်းဟန်ကနေပြီးတော့ကျွန်တော်ကို Samsung ဖုန်းလေးတစ်လုံးနဲ့လက်ဆောင်ပေးခဲ့ပါတယ်ဒီကြားထဲကနေပြီးတော့ကျွန်တော်တို့ရဲ့ညီကိုတော့ဖြစ်တဲ့ KTJ ကိုရီးယားနိုင်ငံကအဖွဲ့အစည်းတစ်ခုကလည်းကျွန်တော်ကိုကင်မရာတွေလက်ဆောင်ပေးခဲ့ပါတယ်စင်ကူနိုင်ငံကလည်းကျွန်တော်ကိုကင်မရာတွေလက်ဆောင်ပေးခဲ့လို့ဒီနေ့ဒီအချိန်ထိကျွန်တော်အဘအစီအစဉ်ကြီးကိုလှလှပပနဲ့ပေးတဲ့ရင်ဝင်တွေကိုရောက်အောင်ကျွန်တော်အမှုပညာတွေနဲ့တော်လန်တိုက်ပွဲဝင်နေရခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဆက်လက်ပြီးတော့ပေးတဲ့ကြီးပျော်ရှင်သွားရအောင်လို့ဆိုပြီးတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ခုရနေတဲ့ငွေပြား subscriber ကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့တူကြီးနှစ်ယောက်ဒီငွေပြားလေးကိုကျွန်တော်တို့ရရှိခဲ့တာတော့အဘအစီအစဉ်စတဲ့နှစ်လပြည့်တဲ့အချိန်မှာဒီငွေပြားလေးကိုရရှိခဲ့ပါတယ်အခုကျွန်တော်ရရှိထားတဲ့ဒီငွေပြား subscriber ကိုကျွန်တော်လေးလံတင်ပြီးကျွန်တော်ရောင်းချသွားမှာဖြစ်ပါတယ်ကျွန်တော်လေးလံတင်ပြီးရောင်းချလို့ရတဲ့ငွေကြီးအလုံးကိုကျွန်တော်လှူသွမ်းသွားပါမယ်ဆိုတဲ့အကြောင်းကိုဒီနေရာကနေပြီးတော့ကျွန်တော်ပြောကြားခြင်းပါလေကျွန်တော်နောက်ထပ်ရရှိမယ်ရွှေပြား subscriber ကိုလည်းဒီလိုမျိုးပါပဲကျွန်တော်လ
လီလန်တင်ရောင်းချသွားပြီးတော့ရရှိတဲ့ငွေကြေးအလုံး 100% ကိုကျွန်တော်လှူဒန်းသွားပါမယ်ဆိုတဲ့အကြောင်းကိုဒီနေရာနေပြီးတော့ကျွန်တော်ပျော်ရွှင်စွာနဲ့ကျွန်တော်ပြောရင်းနဲ့မိဘပြည်သူတွေရဲ့အပျော်ဒီမေတ္တာတွေလည်းကျွန်တော်ကိုကူဆက်ပေးပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာအားလုံးကိုမင်္ဂလာပါ Okay ဦးစိန်ဒီကတော့ပြောသွားတဲ့ဟာကပထမတစ်ခုကတော့ဒီငွေရောင်းပေါ့နော်ငွေရောင်းဆဲပါပတ်တော့နောက်တစ်ခုရွှေရောင်းရရင်လည်းသူဒီလိုမျိုးပဲလေလံတယ်ပဲလို့ပြောရပါတော့အဲ့တော့ရွှေရောင်းရဖို့ကတော့တိတ်မလို့တော့ပေါ့နော်သူ့မှာ8000ကျော် subscriber ရှိသွားပြီနော် 1 million ပြည့်တော့ပေါ့နော် 1 million ပြည့်ရင်ရွှေရောင်း subscriber လေးရပါဖြစ်ပါတယ်နော်အဲ့ကြရင်လည်းသူကထပ်ပြီးတော့လေလံရောင်းချအောင်ဆိုတော့ပြောသွားတာဖြစ်ပါတယ် Okay နောက်တစ်ဗီဒီယိုတစ်ပုတ်ကတော့ကျွန်တော်တို့ရဲ့လေးစားရတဲ့ဘိုးကြီးညီမျိုးစင်ပေါ့နော်အဲ့တော့တိတ်နေရမှာဆန်အိတ်တွေတွားလူရင်းနဲ့ဒီပြည်သူလူထုတွေပေါ့နော်ဒီရေကြီးတာကဘာဝရည်ကြီးတာမဟုတ်ပဲနဲ့ဒီမဲအောင်နိုင်ကဆယ်ရီကိုဖောက်ချလို့ပါဆိုတော့ကိုဒီချာလေးရှင်းပြပြနေတယ်ပြီးဖိုင်လေးတစ်ချက်လောက်ကြည့်အောင်နော်အားကြီးရတယ်ကျွန်တော်ရောက်နေတယ်တော့ကျွန်တော်ပထမဆုံးရှင်းပြချင်တာကျွန်တော်တို့ခုရေမြုပ်တဲ့ဖြစ်စဉ်နဲ့ပတ်သက်လို့အများသူငါထင်တာကသဘောကဘေးကြောက်လို့ထင်ကြတယ်အမှန်တကယ်ကမမှန်ဘူးသဘောကဘေးစစ်စစ်မဟုတ်ဘူးလူလုတဲ့ဘေးပါဟုတ်တယ်ဘာကြောင့်လူလုတဲ့ဘေးဆိုတော့ဒီအင်းကြီးတွေဆိုတော့နွေခါမှာနွေစပါးဆိုင်ဖို့အတွက်ရေကိုလှောင်ထားပြီးတော့လွတ်ပြရတာတောင်သူတွေအတွက်ဒါပေမဲ့ဖက်စစ်အကြံဖက်ကောင်တွေကရေလွတ်မပေးဘူးဟုတ်တယ်နော်ကျွန်တော်တို့စိုက်ကျင်တဲ့အချိန်မှာလွတ်မပေးဘူးရေသိမ်းထားတယ်ရေပြည့်နေရောရှိနေရောလွတ်ပြရမယ့်အချိန်မှာမလွတ်ဘူးဟုတ်ဟုတ်ပြီနော်အဲ့ဒီအခုမိုးတွေရမ်းရွာလာတဲ့အချိန်ကျတော့မှဒီကောင်ဘာဖြစ်လဲရေချက်ချင်းချင်းဖောက်ချတယ်ဖောက်ချတဲ့အချိန်ကလည်းကျွန်တော်တို့တောင်သူတွေစပါးတွေရာဖောက်ကမှတ်ကဖြစ်ကမှအသက်ရှင်ဖို့လေးအချိန်ကျမှရေမြော့ဖောက်ချတယ်ဒီမင်းတကရည်ရွယ်ချက်ရှိရှိပြည်သူကိုလှုပ်လို့အခုပြည်သူကရေမြုပ်တာအဲဘာဖြစ်လို့တော့စနစ်ကြောင့်ကျွန်တော်တို့ကြုံရတဲ့ဘေးစနစ်ကသာစနစ်တကျစီမံခန့်ခွဲနိုင်ရင်လူခါမှာရေကိုလွတ်ပေးမယ်ရေမရှိဘူးဆဲကလွတ်နေမယ်ဆိုရင်အခုမိုးကဆဲရေစုဖို့ပဲဖြစ်အဲစနစ်ကြောင့်ကျွန်တော်တို့ဖြစ်တဲ့ပြဿနာဖြစ်တယ်ဒါတဘာဝကြီးပဲပုံအပ်ပြီးကျွန်တော်တို့အပြစ်ပုံချလို့မရဘူးနိုင်ငံရေးစနစ်ပြောင်းသောအောင်မဖြစ်မနေလုံးဝရမှာမလို့ကျွန်တော်တို့အားလုံးကဒီဖက်စစ်အကြမ်းဖက်အလားရှိစနစ်ကိုမြစ်ပြုတ်ရေးကျွန်တော်တိုက်ခိုက်နေကြတာဖြစ်တယ်တိုက်ခိုက်နေကြအချိန်မှာပြည်သူတရားလုံးကလည်းဒါကိုလိုလိုလားလားဖောက်ခံတယ်အဲ့တော့ပြည်သူကိုဥထိတ်ထားတဲ့တွန်လိုင်းတပ်သားအနေနဲ့ပြည်သူတွေခက်ခဲကြုံတာကိုပြည်သူရဲ့အကူအညီနဲ့ကျွန်တော်တို့လာလှူတာဖြစ်တယ်ဒီနေ့စာအိတ်တရားဒီမှာ50ဟိုဘက်မှာ50ပုံထားတယ်ဆိုတော့အခုလူရေ221ယောက်တည်းတယောက်5ပြည်လို့ဒီနေ့ဝေပေးမယ်ဒီနားပတ်ဝန်းကျင်ကစံမရကလေးပါဘူးရေမြုပ်သားတဲ့ကြောင့်ခက်ခဲရှိနေပါတယ်ဆိုတော့ရွာဘယ်လောက်ရှိရှိကျွန်တော်ပြောသမီးရမရှိစရာကိုကျွန်တော်အားလုံးပြောဟုတ်ပြီနော်ဒီနေ့မရလိုက်လို့ဆိုစိတ်မကောင်းမဖြစ်နဲ့မရလိုက်ဆိုတော့ကြံခဲ့တဲ့လူပေါ့ဆက်ပေါက်ဆိုင်ပြုံးလို့သွားလို့ကြံခဲ့တဲ့ဒီကိုရောက်မလာနိုင်ဘူးဆိုခုရွာသူရွာသားပြန်ပြောပါမနေ့ပြန်တပတ်ကတော့ရောက်ဝေပြီးမယ်မပူနဲ့ကျွန်တော်တို့ပြည်သူပြည်သားတွေကိုကျွန်တော်တို့ပြည်ကျေနော်ဘလော့ဗီဇာဘတ်တော်သားတော်လိုင်းသမားတွေအားလုံးကပြည်သားစုတွေအဖြစ်ကူညီဆောင်ရှောက်ဖို့အချိန်လေးရှိနော်အဲ့တော့ဒီအခုဒီရွာစုအတွက်တရားတရား12ယောက်ကိုအရင်ဝေပေးလိုက်မယ်ဝေပေးပြီးရင်တရားကိုယူကျန်တဲ့တရားကျော်တရားနဲ့90နဲ့ဘယ်လောက်လဲ9ယောက်ဒီတရား92ယောက်အလျော်169အများကြီးပါနော်90ဟုတ်ကောစင်းရထားလိုက်ကျန်တဲ့အဖွဲ့ဦးအတွက်ကိုလိုတဲ့စင်းကိုကျွန်တော်ပြီထပ်ဖို့ပြီဟုတ်ပြီနော်โอเคအားလုံးစားလိုက်အလူရှင်တော့နိုင်ငံတကာရောက်ပြည်သူတွေဖြစ်တယ်ရိုးသားသားတို့ဒီပြီးဖို့တဲ့ငွေစုဆောင်မှုကျွန်တော်လှူတာဖြစ်တယ်ကျွန်တော်အနေနဲ့တော့ဒီဆိုင်ဆိုလို့ရှိရင်စုစုပေါင်းဆိုင်ပေါင်းဒါ3000ကျော်အထိဖြစ်သွားပြီဖြစ်တယ်နော်3000ကျော်ဒီဒီခွင်မှာကျွန်တော်လိုက်လှူပြီတာ3000ကျော်ယောက်ဖြစ်တယ်အားလုံးလက်ခံပြီမနော်ပြည်သူလူထုတို့သစ္စာဖို့ကိုလည်းပြည်သူလူထုပါပဲပြည်သူချင်းချင်းမေတ္တာပို့ပြီးတော့ကျွန်တော်တို့အားလုံးလူဦးတော်လိုင်းကြီးကိုမြစ်ပြအောင်မရမယ်ဆိုတဲ့ယုံကြည်စိတ်နဲ့တောက်ခံပါရုန်းခံပါနော်ဒါနဲ့ခွင်လန်းအသုံးပြီးတော့စဘာရလို့ရစဘာပြန်ဆိုင်ပဲဒါပဲကော်ပဲတီနဲ့ရလို့ရကော်ပဲတီနဲ့ပြန်ဆိုင်ပဲ Yes အားလုံးချင်းမှာကလေးများများမွေးမယ် Okay ဟာကျဲဘဝဝင်းရနေစားဟာဝင်းနေစလဲစားရတယ်ကနော်ပြန်နားအောင်ကြည့်အောင်ဒါနဲ့ခွင်လန်းအသုံးပြီးတော့စဘာရလို့ရစဘာပြန်ဆိုင်ပဲကော်ပဲတီနဲ့ရလို့ရကော်ပဲတီနဲ့ပြန်ဆိုင်ပဲအားလုံးချင်းမှာကလေးများများမွေးမယ် Okay ဟာရဲရောနော်ခက်ခဲနေကြတယ်ဒါပျော်စရာလေးတစ်ခုပေါ့နော်တကယ်ပဲလေးစားစရာကောင်းပါတယ်နော်ဝိမျိုးလုံငန်းလုံးမဲ့ဆိုလို့ရှိရင်ဝိမျိုးလုံငန်းအတွက်ဘယ်နေရာဘလို့ရထားရမလဲ။တော်လင်းရမပြည့်ပြတ်သေးဘူးမှန်တယ်။ဘုံကျဲနိုင်သေးတယ်။အမြောက်တွေပြစ်ခတ်နိုင်ရနိုင်သေးတယ်။ဒါပေမဲ့ခုတည်းကျွန်တော်တို့ကစီမံကိန်းတွေချမှတ်ပြီးတော့ပြင်ဆင်ထားရမှာဖြစ်တယ်။နောက်တစ်ခါ telecommunication system တွေကိုကျွန်တော်တော်လင်းဂျာတင်ကူးပြောင်းကာလမှာဆက်သွယ်စနစ်ကိုဘလို့သွားမလဲ။ငွေကြေးစနစ်ကိုဘလို့သွားမလဲ။ဘန်စနစ်တွေဘလို့သွားမလဲ။မီတာကောက်ခွင့်စနစ်တွေဘလို့သွားမလဲ။ကိုတရားထွက်တဲ့ဘလူးကျောင်းနဲ့နေရာလက်စစ်စီမံကိန်းတွေဘလို့သွားမလဲ။ဂျာချီတိုင်းလက်စစ်ကိုစက်မှုကုန်ထုတ်လုပ်ငန်းတွေနဲ့အချိန်တိုသွားတဲ့မှာပြန်ပြောင်းရတဲ့ဘလို့သွားမလဲ။အင်္ဂါတကာအခုရလာတဲ့ခါမှာဘလို့ဖြတ်ကျက်ပြီးတော့သွားမလဲ။ဒါဒီအားလုံးကိုကျွန်တော်တို့ကခုတည်းကစဉ်းစားပြီးတော့ပြင်ဆင်ထားရမယ့်အချက်ဖြစ်ပါတယ်။ခုကတော့လက်တော့ကြုံနေရတဲ့ဇာဝင်ရေးစစ်ဘေးရေးဘေးဒီအခက်အခဲတွေကိုပဲကျွန်တော်တို့ကူညီနေရတဲ့အဆင့်မဲ့ရှိပေမဲ့ရေရှည်အတွက်ကိုကျွန်တော်ပြင်ဆင်ရမယ်လို့လည်းတိုက်တွန်းချင်ပါတယ်။အဲ့တော့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အခု
ဖက်စစ်စစ်ချုပ်မြောင်းလိုင်းကိုယ်တိုင်ဝန်ခံပြီးတော့တောင်းဆိုလာပြီးဖြစ်တဲ့နိုင်ငံတကာကူညီပေးမှမြမအကြက်တဲအလွန်မြောက်မှာဖြစ်တဲ့မြမပြည်သူတွေရဲ့စိုးရွားဆုံးကြုံဆုံနေရတဲ့အခြေအနေတွေလွန်မြောက်မှာဖြစ်တယ်။အဲ့တော့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အခုကျွန်တော်တို့ပြည်တွင်းမှာဖြစ်နေတဲ့စစ်ဘေးရေဘေးသူတို့ပြည်တော်လိုင်းဒေသကပြည်သူတွေရဲ့အကြီးမားဆုံးခက်ခဲတွေကိုလေးနဲ့ဆင်ခြင်ပြီးတော့မြေပြင်တိဆင်းပြီးလေ့လာပါပြည်တကယ်တည်ရောက်တဲ့အကူအညီတွေပံ့ပိုးပါအပေါ်ရန်မဖြစ်ပါစေနဲ့အသုံးချခံမဖြစ်ပါစေနဲ့လို့ကျွန်တော်တောင်းဆိုအခုဒီနေ့လူတန်းနဲ့စံအိတ်တရာရဲ့လူရှင်ကတော့အမေရိကန်နိုင်ငံမှာရှိတဲ့မြန်မာ Spring Helping Hand မြန်မာနေဦးကူညီဆောင်ကူညီအဖွဲ့ပေါ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းရဲ့စုပေါင်းလူတွေကနေပြီးတော့စံအိတ်တရာဒီနေ့လူတန်းပေးတာဖြစ်ပါတယ်တောင်းလျှောက်လဲစံအိတ်ရာနဲ့ရှိရာနဲ့ရှိပြီးတော့သွားဖို့အစီအစဉ်နေကျွန်တော်ပြင်ဆင်ထားပါတယ်အဲ့တော့ SHH အဖွဲ့ကအဖွဲ့ဝင်အားလုံးသူကြီးစီတန်းကိုပြည်သူတွေရဲ့ကိုယ်စားကျေးဇူးတင်ပါတယ်တကယ်လဲသူတို့ခက်ခဲကြုံနေကြရတာပါသူစံကိုမရလိုက်မှဆိုလို့သူတို့ကူဝင်တော့ကရှိနေကြပါကလေးလေးတွေအတွက်တကြီးရောဘူပါတွေအတွက်ဘာလို့ဆိုသူတို့ရဲ့စပက်ကြီးတွေမြုပ်သွားတယ်သူတို့ရဲ့အိမ်တွေအလုံးလိုက်မြုပ်ပြီးတော့မျောပါသွားကြတယ်သူတို့မှပြန်ပြီးပြောင်းရင်းလဲလိုသေးလောဆယ်တော်တော်စားဝင်နေတဲ့အတွက်လဲလိုတယ်ဒါကြောင့်မလို့ဒီစံကျွန်တော်တို့အတရာလူတန်းပေးတဲ့ MSHH မြန်မာ Spring Happy Hand မိတ်ဆွေအားလုံးကျေးဇူးတင်ပါတယ်ကဲကျွန်တော်တို့ဒီမြန်မာပြည်မှာလည်းဘိုးကြီးနေမျိုးစင်ကတာဝန်ကြီးကြီးပေါ့နော်လိုက်ပြီးမှပြည်သူတွေကိုကူညီဆောက်ရှောက်နေမှာကောက်ထိုင်းနိုင်ငံမှာလည်းကိုစီတို့လိုမျိုးထောက်ပို့နေရလဲပေါ့နော်ဒီမှာဆွတ်ဆတ်တမန်ဒီပြည်သူတော်လှန်ရေးအတွက်တော့လည်းကောင်းဒီစစ်ဘေးရှောင်ရေးအတွက်တော့လည်းကောင်းရေဘေးတို့ဖိုက်တယ်လည်းကောင်းပေါ့နော်ရိတ်ခါတွေစုလိုက်ပြီးတော့စီးယုံနေတယ်ပြည်သူဖိုင်တိုးလေးလည်းတစ်ချက်တော့ကြည့်ကြည့်အောင်နော်ကျွန်တော်တို့ညောင်းအားဘောလုံးစီမြန်မာပြည်နဲ့တော်လှန်ရေးပါတော်တော်လှန်ရေးပတ်သက်လို့လည်းကောင်းမင်္ဂလာပါမင်္ဂလာပါခင်ဗျမင်္ဂလာပါလို့အလုရှင်လားဟုတ်ပါတော့မာတီဟုတ်ဩဓမ္မကတ်ချက်ခါတယ်အော်ပစ္စည်းပါလေလည်းမသိဘူးမမရဲ့သူကဆိုင်ရဲ့သူကဥတီသွားတာဟုတ်တော့ဟုတ်ပါဘူးညောင်းဟုတ်ကဲ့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 ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကစားရအောင်ဟုတ်ပါတယ်ဟုတ်ပါတယ်ပုံစံလေးတယ်ဟုတ်ကဲ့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 ကဲပစ္စည်းတာမနေဘူးနော်ဆိုင်ရဲ့အရင်တင်ပါလားတော်ရတယ်နာမည်ကျမကျင်းမှာသူတို့ကဆာဆာအောင်ပါ။ဟောဆန်ရတယ်မှာ။ခေရနဲ့ရမို့ကျကီလို1000ကျော်။ဟုတ်ပါလား။1300ကျော်။1400ကီလို1000ကျော်လေ။ကီလို1400ကျော်တဲ့မှာကြည့်တဲ့။1400ကျော်။နော်။အာဟိုကဝတ်စာဝတ်စာ။ဒါတူလေးလူတဲ့လူရှိ။ဒါဟိုအဲ။ဒါကဒါမမုတ်။ဒါမအားမငါတက်တာဘူး။ဒါမငါတက်တာမမ။ကဲတူလေးလူပါရနော်။နေရမို့။ဒါမင်းကဦးမမတုံနိုင်ဘူး။အဲဟုတ်လား။ကျေးဇူးတင်ပါတယ်ခုချက်ချင်းပါရေခါလာလက်ခံတာဖြစ်ပါတယ်ဘာမို့ဘာမို့မာဒီတရားကိုတည်းကနေပြီးတော့ရေခါတည်းဆူတာပဲဖြစ်တာပေါ့နော်မာရေခါတော့တယ်ပါကျောင်းကာနစီနဲ့လာပါနော်ကာနစီတိုင်းတော့ရှိတယ်တော့ပြောပါတယ်ရှင်ပေါ့နော်ဒါမှမဟုတ်ဒီစားအားလုံးလားဝါဟုတ်ကဲ့ပါ Rio Never 1 2 3ဒီကိုရီးယားတာကီလို1100ပေါ့နော်အားလုံးပေါင်းကီလို1400ဟုတ်လားဟုတ်ကဲ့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 အဲထဲပါတယ်တော့ဒီမှာတင်ဟာဒီအောင်ဒီဘက်ကားဟုတ်တယ်ကဲမာဒီဘက်ကားလည်းတင်ဟာပြည့်ချက်နေပြီပြည့်ချက်နေပြီမလူကျဆူဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမြဲတမ်းကြံသူကြံသုံးမယ်နော်ဟုတ်ကဲ့ပါကျွန်တော်တို့ကဟိုတော်လှန်ရေးလုပ်တယ်ဆိုတာကပါဇက်နဲ့လုပ်လို့မရဘူးလက်တွေ့ကြကြလုပ်မှာရန်သူကလက်တွေ့ကြကြလုပ်နေတာအားလုံးမြင်တဲ့အတိုင်းပဲဒါကြောင့်မို့လို့ကျွန်တော်တို့ပြည်သူတွေဘက်ကလည်းလက်တွေ့ကြကြလေးဝိုင်းလုပ်ပေးကြဖို့လိုအပ်တယ်တော်လှန်ပြီးမှအားလုံးငြင်းငြင်းချမ်းချမ်းနဲ့ကိုယ့်ရင်ကိုယ့်ရာကိုယ့်ဒေသပြန်လို့ရမှာဓမ္မအခုဘယ်လိုညီညွတ်အခုညီညွတ်ကြနေလဲညီညွတ်ရဟုတ်လားမဟုတ်နေရင်ကျွန်တော်တို့တိုင်းမလို့မလွှဲရလို့နေနေရဟုတ်လားမလားအဲ့လိုပြန်မှန်ဖို့အတွက်ကျွန်တော်တို့တွေစိုးစားမှရအင်ဂျီလာအခုလို့မရဘူးဘာလို့လဲအင်ဂျီကအစိုးရသူ့လုပ်သူ့လုပ်မှာကျွန်တော်တို့ပြည်သူအားနဲ့ပဲ Yes that's right ဟုတ်ကဲ့ကျွန်တော်တို့တွေအားကောင်းလို့လာတော့အခုဒီနယ်မှာဆိုရင်ဒီနယ်မှာရှိတဲ့ပြည်သူတွေအားကောင်းရင်ဒီနယ်ကအင်အားထက်မသာပဲဟုတ်တယ်မလားဒါကြောင့်မလို့ဟိုရှင်းထွက်နိုင်တဲ့လူကရှင်းထွက်ပေးပေါ့အနောက်မှာကျန်တဲ့လူကအနောက်ကနေပံ့ပိုးပေးပေါ့ဒီလိုနော်အားလုံးကြိုးစားပေးကြပါအားလုံးတယောက်ထိ10ယောက်ထွက်ပေးဗျာဟုတ်တယ်မလားကျေးဇူးတင်ပါတယ်လေးလေးသားပါတယ်အခုဒီလိုစီးရင်းကြံကြံကောင်းနေတွေ့ရတာဟုတ်ကဲ့ပါကျန်ရအားလုံးဟုတ်ကဲနော်ဘလော့ချီလို့ဆရာကောင်းတယ်နော်မြန်မာပြည်သူချင်းကူညီနေတဲ့မြင်ကွင်းလေးတွေဖြစ်ပါတယ်နော်ကိုစီယာဆိုရင်ဖြစ်ခုချိန်မှာထိုင်းနိုင်ငံမှာတကယ်ပဲလေးစားရတယ်အားကြရတယ်ဒီထောက်ဖို့တယောက်ဖြစ်နေပါတယ်နော်အဲ့တော့သူကလေးစားကြတယ်မကောက်ဘူးနော်သူ့ကိုလည်းတိုက်ခိုက်ကြတယ်တော်တော်များတာဖြစ်ပါတယ်နော်အဲ့ဒါပြီးထိုင်းနိုင်ငံမှာခုဆိုရင်စစ်ကောင်စီကပေါ့နော်
တကယ်သူ့လက်မဲကြီးအနေနဲ့ပေါ့နော်ဒီထောက်ဖို့တွေကိုဖြိုခွဲပြီးတော့ပေါ့နော်ထောက်ဖို့လို့လို့မရအောင်သူတို့ရဲ့အကြံစီတွေနဲ့ပေါ့နော်သူတို့ဒီတွေးခွဲနေတဲ့အစီအစဉ်တွေဒီဝါရဖျက်နေတဲ့အစီအစဉ်တွေမြောက်များစွာလှုပ်ဆောင်နေဆိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီကိစ္စတွေကတော်တော်လေးကိုကျေပြတ်လာပြီးတော့ရှင်းလောက်သားတွေအကြောင်းနေပေါ့နော်အာကျောင်းပြကျောင်းသားထောင်ချီရှိတဲ့ကျောင်းတွေတော့ပိတ်ခံရတဲ့အခြေအနေမှာရှိရပေါ့နော်အဲ့ဒီတော့ဒီရဲ့ကိစ္စဘယ်လောက်ထိကြီးထွားလာပြီလဲဆိုရင်ထိုင်းနိုင်ငံရဲ့လွတ်တော်ထဲမှာတော့မှအကျိတ်နဲ့ဆွေးနွေးရတဲ့အဆင့်တွေဖြစ်ကုန်ပေါ့နော်အဲ့ဒီအကြောင်းကိုပြောထားတဲ့ပြီလို့ကျွန်တော်တို့ချက်လောက်ရှိလာနော်ဟုတ်ကဲ့အဲ့တော့ကိုထုချစ်ခုနကပြောလို့စုဝဲဌာနကြီးကဒါမြစ်တာရိတ်ကျောင်းပိတ်တာစပြီးသူဖြစ်ဖြစ်နဲ့အခြေအနေတွေကပိုပြီးလွတ်လွတ်ရွာဖြစ်လာတယ်ပေါ့နော်ပိုပြီးတော့အမျိုးသားရေးသမားတွေပါအခုထွက်လာတယ်ဆိုတော့ဒါပေမဲ့အဲ့ဒီကျောင်းပိတ်တာနဲ့ပတ်သက်ပြီးမြန်မာတွေဘက်ကဟိုဒီလူခွင့်ရရှုတော့အောင်နေပြီးတော့ထောက်ခံတာတဲ့အဖွဲ့တွေလည်းရှိတယ်ခုနကကိုထုချစ်ပြောတာလွတ်တော်တဲမှာတော့ထောက်ခံဆွေးနွေးတယ်ဆိုတာသိရပါတယ်အဲ့လိုမျိုးမြန်မာတွေဘက်ကထောက်ခံတဲ့အနေအထားရှိတော့အဲ့လွတ်တော်ဆွေးနွေးတဲ့အကြောင်းလေးကိုဗမာထပ်ပြီးအသေးစိတ်ပြောပြလို့ရမယ်။ဘာလို့ဆွေးနွေးတယ်ဆိုတာရှင်းပြလို့ရမယ်။ဟုတ်ကဲ့ကျွန်တော်တို့ဒီအစောကပြောတယ်ဒီစူရထာနီကျွန်တော်တို့မြန်မာစာသင်ကျောင်းကိုပိတ်ခံနေရှင်ပါ။ကျွန်တော်ပြီးခဲ့တဲ့ဒီဒီလ17ရက်နေ့ကကျွန်တော်ထိုင်းလွတ်တော်မှာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးပွဲရှိတယ်။အဲ့ဒါကိုအခုကျွန်တော်အဲ့ဒီဆွေးနွေးပွဲမှာပြောသွားတဲ့လွတ်တော်အမတ်တွေပြောသွားတဲ့ဒီ click လေးကျွန်တော်ဖွင့်ပြပါမယ်။วันนี้เรื่องพรรคพม่าแต่ไม่รู้จริงไม่จริงแต่ก่อนที่เราจะคุยกันผมจะเชิญคุณผู้ชมกับแขกรับเชิญ2ท่านไปดูคลิปนี้กันก่อนครับท่านประธานค่ะเราต้องมองพี่น้องชาวเมียนมาที่เดือดร้อนจากภัยการสู้รบว่าจนไอ้เฉลยเนี่ยมาแล้วตะชุดท้ายหลูน้าเลยไม่รู้ดิชื่อไม่ทีเลยป่ะเนาะพูดอย่างไรเนาะดาลีเขามีความจำเป็นที่จะต้องหนีร้อนมาพึ่งเย็นในประเทศเราค่ะท่านประธานมากกว่าที่จะเป็นภัยความมั่นคงที่จะมายึดประเทศไทยสรุปอธิการเราแบบที่เราพูดเราดีเมียนมาနိုင်ငံသားတွေอ่ะသူ့နိုင်ငံမှာပြဿနာတွေဒုက္ခပေါင်းစုံရင်ဆိုင်နေရလို့ဒီဘက်ကိုဟိုကျွန်တော်တို့ထိုင်းနိုင်ငံတွေကိုလာတယ်ကျွန်တော်တို့ကလည်းသူတို့ကန့်တတ်ထားတဲ့ဒီအခွန်ခါတွေပြီးတယ်ဆိုတော့ထိုင်းဆိုးအနေနဲ့ဘာပဲပြောသူတို့ဟိုလူသားချင်းစာနာဆိုတာနဲ့ဟိုလက်ခံတင့်တယ်သူတို့ကလည်းဒီထိုင်းနိုင်ငံထဲမှာအကြာကြီးအများကြီးတဲ့နေမှာမဟုတ်ပါဘူးထိုင်းနိုင်ငံရဲ့ဒီစီးပွားရေးလုပ်ငန်းတွေမှာလည်းအများကြီးဟိုပတ်မိုးကူညီပေးနေတယ်ဆိုတာဒါတခြားလွတ်တော်အမတ်3ယောက်ပေါ့ဗျာဒါအဓိကပြောတာအဲ့ဒီလူသမီးလေးတယောက်လည်းပါတယ်ဆိုတော့ဒါကြောင့်မလို့သူတို့ဆူလို့ဂျင်တာကတော့ဒီကလေးတွေရဲ့ပညာရေးစနစ်ကိုတော့ကျွန်တော်တို့နီးမှန်လမ်းမှန်နဲ့စနစ်တကျကျွန်တော်တို့ကူညီဆောင်ရွက်ပေးသင့်တယ်ပေါ့ဗျာဒါအလိုချုပ်ပြောမှာဆိုအဲ့ဒီလွတ်တော်မှာကိုအဲ့လိုမျိုးပြောတယ်အဲ့ဒီရဲ့လွတ်တော်မှာရောလူခွင့်ရေးကော်မရှင်ကမြန်မာတွေဘက်ကသူတို့မဟုတ်ကဲ့ပြောဆိုနေလို့အခုကပို့ပြီးတော့နေစင်တဲ့အများဆိုသလိုကျွန်တော်တို့ထိုင်းကျွန်တော်တို့အမျိုးသားအစွန်းရောက်တွေကကျွန်တော်တို့ဒီမြန်မာအရှိတောင်းလို့တမမုံလူရေးကိစ္စတွေကိုလူမှုကွန်ရက်တွေကနေပြီးတော့ဟိုဖြန့်နေတာကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့အဲဟုတ်ပြီအဲ့တော့လွှတ်တော်ကအစမြန်မာဘက်ကယက်တီတဲ့ဟာတွေရှိနေတယ်လူကွန်ရေးအဖွဲ့တွေကလည်းယက်တီရဲ့ဆိုတော့ခုနကကိုထူးချစ်ထိုးပြသွားတဲ့ကလစ်ကဒါတည်င်းဌာနတစ်ခုကဟိုသွေးနေနေတဲ့အာမျိုးကျွန်တော်နားလဲတယ်လေနော်အဲ့မှာပရီဇန်တာကလည်းမေးနေတယ်နောက်ထပ်ပညာရှင်နှစ်ယောက်တွေ့ရတယ်ဆိုတော့အဲ့ဒီအမျိုးသမီးလွှတ်တော်မှာဆွေးနွေးသွားတာပြင်ပေါ့နော်ဒီမီဒီယာရဲ့အနေထားဟောဘယ်လိုရှိလဲ။နောက်အဲ့ဒီသူတို့ဆွေးနွေးသွားတဲ့ဒီပညာရှင်တွေနဲ့ဟာဟောအကြံပြင်းလေးနည်းနည်းရှင်းပြလို့ရမှာ။ဟုတ်ကဲ့ကျွန်တော်အစောပြောသလိုပဲဗျာဒါတိတထေချတာတော့အစောမေးတဲ့မေးခွန်းမေးတဲ့ဒီသတင်းတောက်ပေါ့ဗျာ။အဲ့ဒီသတင်းတောက်ရဲ့ပုံစံရောသူမေးခွန်းမေးတဲ့ဟာအတင်းအရမ်းမှသူလိုချင်တဲ့ပုံစံဆွလိုချင်တာကရှေ့ပြောင်းအလို့တမအဓိကအပြည့်မြန်မာမုံဒီရေးစိတ်ရှိတဲ့ပုံစံမျိုးကိုဥဆောင်ပြီးတော့မေးခွန်းမေးနေတဲ့ပုံစံမျိုးတွေဖြစ်နေတယ်။ဒါပေမဲ့ခုဘက်ကလည်းတက္ကသိုလ်ဆရာတွေဆိုတော့လည်းထိုင်းထိုင်းသိသိနဲ့ပြင်တယ်။သူတို့ရဲ့ထိုင်းနိုင်ငံရဲ့တမိုင်းအစင်လာရဒုက္ခတွေတွေကိုဘယ်လိုမျိုးကူညီခဲ့တဲ့အကြောင်းဥပမာအဖြစ်သူတို့ကမ္ဘောဒီးယားလွန်ခဲ့တဲ့နှစ်30ကျော်လောက်ကကမ္ဘောဒီးယားရဲ့အခြေအနေတွေနောက်အရင်တော့ကျွန်တော်တို့ဒီလောနိုင်ငံကနေပြီးတော့အစိုးရဒီဘက်ကိုပြေးလာတဲ့ဒုက္ခတွေတွေဒီဘက်မှာလည်းကျွန်တော်တို့ဒီထိုင်းမြန်မာနယ်စပ်မှာလည်းဟိုကျွန်တော်တို့ဒုက္ခတဲ့စခန်းကြီးထားပြီးတော့ဆောင်းရှောက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေပြောသွားတယ်။နောက်ကျွန်တော်ချုပ်ပညာရှင်တယောက်ပြောသွားတာတော့ကျွန်တော်တို့ Times လူဖွဲ့စည်းတွေအနေနဲ့ဒီကလေးတွေကိုပေါ့ဗျာရွှေပေါင်းကလေးငယ်တွေရဲ့စိတ်ဓာတ်ရရအောင်မလုပ်သင့်ဘူးဆိုတဲ့ပုံစံမျိုးတွေထိဟိုပြောသွားတာမျိုးတွေတွေ့ရပါတော့။ကောင်းတဲ့လူလည်းရှိပါနော်။အဲ့တော့ဒီသတင်းဌာနရဲ့ဒီဟိုအပြင်းအစင်ပေါ့နော်။ तू ဘာကိုဖော်ပြနေလဲ။ तू ရစာထိုးတာအစစက်လုံးစီတာအစ तू ရဲ့တွားကျင်တဲ့ခေါင်းစဉ်ကဘယ်လိုမျိုးနားလည်လို့ရလဲ။ဆိုလိုချင်တာအစောပြောတယ်ဗျာဒီလွှတ်တော်အမတ်တယောက်ကတကယ်ကျွန်တော်တို့အရင်တော့ကတကယ်လူငယ်ပါတီပေါ့ဗျာထိုင်းနိုင်ငံတိုင်းငံလုံးဟိုနိုင်ထားတဲ့ပါတီဒါပေမဲ့အစိုးရတော့မဖြစ်ဘူးပေါ့အဲ့ဒါမှသူတို့ပါတီပါဖြတ်သိမ်းခံရတယ် move forward အခုကနေပြီးတော့မှကျွန်တော်တို့ဒီဟိုးစာပေါ့ဒီမျိုးသမီးက move forward ပါတီအရင် move forward ပါတီကလားဟုတ်ပါပေါ့အရင်အခုတော့သူတို့ကပြည်သူပါတီပေါ့ပြည်သူပါတီရဲ့တကယ်ဒီဘန်ကောက်မဲဆန္ဒနေမြေရဲ့ဟိုအမတ်ပါပဲ
ဆိုတော့သူ့ဆိုလို့ရှင်တအားကြီးတို့မီဒီယာတွေမှာတအားဝေဖန်ခံရတယ်သူ့မီဒီယာတွေမှာအမျိုးသားအစွန်းရောက်တဲ့လို့ပြောလို့ရတဲ့ဟိုမီဒီယာတွေကသူ့ဆိုတော့တက်ကက်ထားပြီးတော့ဝိုင်းပြီးတော့အဲ့လိုမျိုးဆဲတာထိဟိုတချို့ကွန်မန့်တွေမှာတွေ့ရတာရှိတယ်နောက်တစ်ခုအဲ့မှာရေးထားရတဲ့မှာလည်းနောက်ဆုံးနေ့မှာကြီးကြီးအဲ့ဒါဖတ်ဖမားလို့ရေးထားတာကဟိုဗမာပါတီဆိုပြီးတော့ပါအဲ့ဒီပြည်သူ့ပါတီကိုဗမာပါတီဆိုပြီးတော့ပါဟုတ်ဒီရေးထားတာရှိတယ်ဒီမီဒီယာဒီ apparent ဒီစာရေးထိုးထားတာအဲ့ပုံစံပေါ့ဟုတ်တယ်အဲ့ဒီမှာပါနောက်တစ်ခုအဲ့၃ရောက်တဲ့မှာပြောရတဲ့မှာလည်းအဲ့ဒီသတင်းတော့ကနိုင်ငံရေးကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းမေးတာရှိတယ်ပညာရှင်တွေပေါ့နော်အဲ့ဒီအဖွဲ့တွေကမြန်မာပြည်ကအတိုက်ခံပါတီတွေနဲ့လွှတ်တော်အမတ်တွေနဲ့လည်းဆက်သွယ်နေတယ်ဆိုတဲ့ပုံစံမျိုးသူ့မေးခွန်းတွေကဒီဗမာနဲ့မြန်မာရှေ့တောင်လို့ဒီမှာနဲ့ပတ်သက်ပြီးတော့သူ့မေးခွန်းတွေမှာကသူကတိတ်ပြီးတော့ဟိုသဘောမကျတဲ့ခံပန်တွေကိုသူကမေးနေတဲ့ပုံစံမျိုးတွေဆိုတော့ဒါအဲ့ဒီမီဒီယာတခုတည်းမဟုတ်ဘူးအခုနောက်ပိုင်းနေတူးချင်းတွေရော TikTok တွေမှာရောကျွန်တော်တို့ဆိုအခုဆိုအကုန်လုံးတော့ကျွန်တော်လည်းစုထားပါတယ်တချို့ကိစ္စတွေအရေးကြီးတဲ့ကိစ္စတွေကျွန်တော်ပြန်ပြီးတော့ဟိုဖြည့်ရှင်းလို့ရအောင်လို့ပဲလို့ဟုတ်ကဲ့ကိုထူးချင်းအဲ့တော့အခြေအနေကတော့ဟိုခုနအမျိုးသားအစ်သမားတွေရှိတယ်လို့ဒီပညာဓာတ်တွေတော့လွှတ်တော်မတ်တွေကလည်းမြန်မာပြည်ဘက်ကကာကွယ်ပေးတာရှိနေတယ်အခြေအနေကောင်းအောင်လည်းတွေ့ရတယ်အဲ့တော့ကိုထူးချွတ်အနေနဲ့ပေါ့နော်အခုလိုမျိုးပညာရေးကိစ္စပိတ်ကမ်းတာပါဝင်အခုဟိုအမျိုးသားအစ်သမားတွေရဲ့အခုလိုမျိုးမပေါ်ပြီးဖိနေဖို့ဆိုတဲ့အနေအထားတွေပေါ်မှာဟိုမြန်မာတွေအနေနဲ့ဒါတွေကောင်းမှုဖြစ်အောင်တည်ငြိမ်ဖြစ်အောင်ရှေ့ဆက်ပြီးဟိုခရီးဆက်လို့ရအောင်မြန်မာတွေအတွက်ကိုဘာတွေအကြံပြုချင်လဲဘာတွေလုပ်ရမလဲနေတာတိုင်းသားအစားပေါ့ကျွန်တော်မနေ့တော့ပေါ့ကျွန်တော်19ရက်နေ့ပေါ့ကွာ19ရက်နေ့ကကျွန်တော်တို့ထိုင်းကျွန်တော်တို့အမျိုးသားလူ့ခွင့်ရေးကော်မရှင်ကအဲ့ဒီမှာကျွန်တော်တင်ပြပြီးတော့မြေတားရခံခဲ့တဲ့အချက်လေးတချို့အချက်လေးကျွန်တော်ဟိုအဓိကတော့ပြောပြပါမယ်ကျွန်တော်ကိုယ်တိုင်လည်းတို့တောင်းပန်ခဲ့တယ်ကျွန်တော်တို့မြန်မာရှေ့ပြောင်းလို့တမားကြီးဆောင်ရွက်နေတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေလည်းထိုင်းဆူရရဲ့စီမင်းစည်းကမ်းကိုမလိုက်နာလို့အခုလိုမျိုးကိစ္စတွေဖြစ်သွားတဲ့ဆိုတဲ့ဟာလဲကျွန်တော်အနေနဲ့မြန်မာတယောက်အနေနဲ့ကျွန်တော်တောင်းပန်ပါတယ်ဆိုတဲ့အကြောင်းရင်းနောက်တစ်ခုကတော့ဒီရှစ်ပြောင်းပညာရေးကကျွန်တော်တို့လူဖွဲ့စည်းနှစ်ခုလုံးတဲ့ကောအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းဒီကလေးတွေကပညာမတက်လို့ရှိရင်ကျွန်တော်တို့လူဖွဲ့စည်းပဲအစိုးရရင်ဆိုင်ရမှာမဟုတ်ဘူးဒီလူငယ်ရှစ်ပြောင်းလူသမားတွေကိုလက်ခံထားတဲ့ကျွန်တော်ထိုင်းနိုင်ငံမှာဒါကျွန်တော်တို့ကအဲအစိုးရတွေကရင်ဆိုင်ရမှာပဲထိုင်းလူ့သမဝင်ကြီးဌာနတာဝန်ရှိလူလည်းအဲ့ဒါကိုပြောတယ်ထိုင်းနိုင်ငံမှာသူတို့ကအရင်တော့ပင်လယ်ငါးဖမ်းလုပ်ငန်းနဲ့ပတ်သက်ပြီးတော့ကလေးလူ့သမားတွေတုံးတယ်လူကုန်ကူးတာတွေဖြစ်လို့သူတို့မှဒီနိုင်ငံတကာဆန့်ရှင်းနေခံရတာရှိတယ်အခုမှသူတို့ပြန်ပွဲငါသာပဲရှိသေးတယ်အဲ့လိုတွေဖြစ်တာတော့သူတို့အနေနဲ့လည်းစိုးရိမ်နေပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြောတာတော့ရှေ့တောင်းပညာရေးကိုလုပ်ကိုလုပ်အောင်လေထိုင်းဆိုအနေနဲ့ထောက်ပံ့ဒါပေမဲ့စနစ်ကျတဲ့ဓာတ်ညီမှုတွေရှိရမယ်ကျွန်တော်တို့ဖွင့်လို့ရမယ်ဘယ်လိုပုံစံလုပ်မယ်ဘယ်လိုစာရွက်စာရမ်းလုပ်မယ်ဘယ်လိုကျွန်တော်တို့ရဲ့ចောင်းလေးလုပ်ခဲ့တဲ့ပုံစံလဲကျွန်တော်တို့ဟိုမျှဝေခဲ့တယ်နောက်ကျွန်တော်တို့ရဲ့ရေးထားတဲ့ report လဲကျွန်တော်တို့စာမျက်နှာ30လောက်ပါတယ်ကျွန်တော်တို့ရဲ့အစီရင်ခံစာလဲကျွန်တော်တို့ထိုင်းလို့ရေးထားတဲ့ဟာလေးကိုကျွန်တော်လူခွင့်ရေးကော်မရှင်ကတက်ရောက်လာတယ်ကျွန်တော်တို့ဟိုဟာတွေဟိုတာဝန်ရှိလူတွေကျွန်တော်တို့မျှဝေခဲ့တယ်ဆိုအဓိကတော့ဒီရွှေပြောင်းပညာရေးကိုသူတို့ဒီလုပ်မယ်ဒါပေမဲ့ဟိုဟာစနစ်ကျတဲ့စီမင်းစည်းကမ်းတွေပြတ်ထားမယ်ဟိုကြီးကြပ်ဆောင်ရွက်မှုတွေပို့ပြီးတော့ဒီနေ့ကြက်လုံးမယ်လို့ကျွန်တော်ကတော့နားလည်တယ်ဒါကျွန်တော်တော့တခါတည်းပြောလိုက်တယ်ကျွန်တော်ចောင်းပါလို့ဖွင့်ထားတာ19နှစ်ရှိပြီကျွန်တော်အရင်တော့လက်မှတ်မရှိခင်တည်းကကျွန်တော်ဖွင့်ထားတာဘာမှမဖြစ်ဘူးဒါမှထိုင်းလူမျိုးတွေအခြေခံထိုင်းလူမျိုးတွေရဲ့ကုညီပတ်မိုးမှုကလည်းအရေးကြီးတယ်ဒီဒေသခံထိုင်းလူမျိုးတွေနဲ့တဟဇာတာတက်ဖို့ကလည်းကျွန်တော်တို့ရှင်းပြောလို့တမားတွေပဲအရေးကြီးပါလေနောက်ပို့ပြီးတော့အရေးကြီးတာကတော့ထိုင်းနိုင်ငံမှာကျွန်တော်တို့ကပြတ်ထန်းထားတဲ့တည်ဆဲဥပဒေတွေကိုတိတိကျကျတနေဆိုကျွန်တော်လိုက်နာရမှာဖြစ်တယ်လို့ကျွန်တော်တို့ဒီထိုင်းလူမျိုးတွေရဲ့ကျွန်တော်တို့ဒီ delay ရင်ကျေးမှု delay ထုံးနှံနေကြတယ်အတက်နိုင်စုပေါ့ဗျာဒါလိုက်လောညီတွေဖြစ်အောင်တော့ဟိုအံဝင်ကြားဖြစ်အောင်တော့ကျွန်တော်တို့ဟိုလိုက်လောညီတွေနေရမယ်လို့ကျွန်တော်နေနေတော့ဟိုအကြံပေးခြင်းလဲဘာဖြစ်လို့အကြံပေးလဲဆိုလို့ရှင်ကျွန်တော်မလိုလားအပ်တဲ့ပြဿနာတွေဒီမျိုးကြီးမုံလီမှုတွေဖြစ်လာမယ်ဒီကြားထဲမှာပဲတချို့ချို့ပမာတွေကထိုင်းကိုမမုံမောလိုက်ပြီးတော့ဟိုလှုပ်ဆော်မှုတွေလိုမျိုးရှိနေတယ်ကျွန်တော်မနေ့ကဆိုလို့ရှိရင်ကျွန်တော် post တစ်ခုကို share ပြီးတော့ပေါ့ဗျာဒါတကယ်ကိုဟိုလူခွေရေးကပေါ့ဒီတက်ကြွလှုပ်ရှားတဲ့အလုသမားကြီးလှုပ်ရှားတဲ့လူဆိုတဲ့လူတွေကိုနှိုက်ကောက်ကကျွန်တော်တို့ရေးထားတာတမျိုးသူရေးရှင်တဲ့ဟာတမျိုးနဲ့လိုက်ပြီးတော့ဒီလူလူတွေဂျာထဲမှာအထင်မြင်နေလွှဲအောင်လိုက်လုပ်နေတဲ့အထင်မြင်လို့လုပ်နေနော်ဆိုတော့အဲ့ဒါတွေကကျွန်တော်တို့အတွက်ရေးရှင်အတွက်ကကျွန်တော်တို့တန်ပေါင်းများစွာနေနေတဲ့ကျွန်တော်တို့ရွှေပြောင်းမြန်မာအလုသမားတွေကဒါအနေရရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီစနစ်တကျနဲ့ဟိုနီးမှန်လမ်းမှန်နဲ့ဟုတ်ကျွန်တော်တို့နေထိုင်လုပ်ကြံကြဖို့လူဝဲလို့ကျွန်တော်တို့လည်းအကြံပြုတိုက်တွန်းချင်ပါတယ်ကိုယ်နိုင်ငံမဟုတ်တဲ့အတွက်ဘာဖြစ်ပြောမကိုယ်နိုင်ငံမှာတော့မှမလွတ်လပ်တာကွာသူများနိုင်ငံမှာဆိုတော့ပိုဆိုးမှာတော့ဒါတေချာပဲနော်အဲ့တော့သူတို့ရဲ့စီကံစီမင်းလေးတွေကိုလိုက်နာပြီးတော့ကိုယ့်ရဲ့သူတို့ရဲ့
လူမှုလူနေမှုပုံစံနဲ့ဇေယျနဲ့မညီတဲ့ဟာတွေပေါ့နော်ဒါလေးတွေရှောင်ရှားဖို့လိုပါတယ်နော်ဥပမာကွန်ထရီထွေးတာတို့လက်ဖြတ်ကူတာတို့ပေါ့နော်အဲ့ဒါလေးတွေကိုစီစီပြီးတော့သူတို့ရဲ့စီမစီကန်းနဲ့ညီနေပဲဆိုရင်တော့သူတို့ဘက်ကလည်းပို့ပြီးတော့ကောင်းလာတဲ့ result တွေထွက်လာမယ်လို့ယုံကြည်ပါတယ်နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ဒီတရုတ်ကစစ်ကောင်စီကို drone နည်းပညာတွေဘယ် drone တွေကထောက်ပံ့နေရလဲဆိုတဲ့အကြောင်းလေးတင်ဆက်ထားတယ်ဒီချက်လောက်ကြည့်အောင်နော်လေလာရှိုးမျိုးအပါအဝင်ရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်အများစုကိုဆုံးရှုံးခဲ့ရတဲ့စစ်ကောင်စီကသူတို့ရဲ့အားနည်းချက်ကိုပြန်လည်သုံးသပ်ခဲ့ကြပုံပါပဲ။အမှားကိုဝန်ခံလို့မရှိဘဲသူတစ်ပါးကိုအပြစ်ပုံချတတ်တဲ့စစ်ကောင်ဆောင်ကိုယ်တိုင်ကပြီးခဲ့တဲ့2029စစ်စင်ရေးမှာရှုံးနိမ့်ခဲ့ရတာကမြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့ရဲ့အလင်းငိုက်တိုက်ခိုက်မှုကြောင့်နဲ့ drone နည်းပညာသုံးမှုကြောင့်ဖြစ်တယ်လို့ဝန်ခံပြောဆိုခဲ့တာပါ။အဲ့ဒီနောက်ပိုင်းစစ်ကောင်စီဟာ drone နည်းပညာကိုတိတ်ချပြင်ဆင်လာခဲ့တာတွေ့ရပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းကဗိုလ်ချုပ်ကြီးမိုးအောင်ရဲ့ရုရှားခရီးစဉ်မှာ Orion 2အမျိုးအစား drone တွေကိုတွားရောက်ဝယ်ယူခဲ့ပါတယ်။အဲဒီနောက်6လအကြာမှာစစ်ကောင်စီဟာတရုတ်နိုင်ငံကိုတွားရောက်ပြီး drone နည်းပညာပိုင်းမြင့်တင်နိုင်ဖို့ဆွေးနွေးလာပြန်ပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်ကတည်းကတရုတ်အစိုးရကမြန်မာစစ်တပ်ကိုစစ်ပတ်ဆိုင်ရာ3 drone တွေလှုပ်ဝဲရောင်းချနေခဲ့ပြီးအခုဆိုရင်တော့လူသိရှင်ကြားကူညီပေးဖို့ဖြစ်လာတာပါ။ဒီတရုတ်နိုင်ငံ drone နည်းပညာဒီမလာရဲ့ဖက်စစ်တပ်ကိုထောက်ပံ့နေမှုအခြေအနေပဲဖြစ်မှာနော်။လာပြီးတော့เนาะတော်တော်လေးပောက်ကွဲနေတယ်ဇော်ဝင်ပြီးတော့ကြည့်ရဖြစ်ပါတယ်เนาะအဲ့တော့မြန်မာပြည်သူ85ရာခိုင်နှုန်းကိုမုန်းပါတယ်ဆိုပြီးမှပြောနေတယ်ဗောနော်ဒီဇော်ဘုံရဲ့ဇော်ဘုံဟောင်ရဲ့ပြီးတော့တစ်ချက်လောက်ကြည့်ရအောင်เนาะသူဘာကြောင့်မုန်းတယ်လဲတော့သူများเนี่ยကျွန်တော်ပြောတယ်ဟာပြည်သူတွေပါညာနဲ့ကျွန်တော်ပြောမယ်တချို့တချို့တော့ပြည်သူတွေ85ရာခိုင်နှုန်းလောက်ကစစ်ခွေးလို့ခေါ်ခဲ့တာအဲ့စစ်ခွေးလို့85ရာခိုင်နှုန်းမဟုတ် sorry 85ရာခိုင်နှုန်း69ရာခိုင်နှုန်းเนาะ69ရာခိုင်နှုန်းတို့ကတော့ရင်ပတ်တဲ့အောင်အသေးနှလုံးနဲ့အောင်နာတာနော်နာတာအဲ့ဒီအတွက်ခမားတို့ထမိန်တွေလမ်းပြီးတော့မှစစ်သားတွေသွားမှမလို့ထမိန်တန်းတွေလမ်းခဲ့တယ်ညာ၈နိုင်တို့ခိုင်သိန်းကြီးတို့ဟိုပါအကုန်လုံးကစသူတို့သားမိတွေနော်အိုးတွေခွက်တွေတီးခဲ့တယ်နော်ဖရေရစစ်တပ်ကလေးချင်းပါလေပြောပွဲလေးချင်းလားနော်လေးချင်းသုံးလားနော်အဲ့ရနော်စစ်တမင်းစားတဲ့ကောင်မတွေအခုလူတော်တော်မှမတူရဘူးစောက်ခွက်တော်မှမပြရသေးဘူးပါတယ်မခိုင်သိန်းကြီးတယ်နော်နော်ဆဲတယ်ရိုင်းတယ်လားကျွန်တော်ရိုင်းတာတိုင်းပြည်တော့ရိုင်းတာကျွန်တော်မိသားစုတော့ကျွန်တော်တို့ရိုင်းတာမဟုတ်ဘူးဒီလိုဖာသင်မာမျိုးတွေကိုနောက်ထပ်နိုင်ငံတော်အစိုးရကနေပြီးတော့မှဒီလိုမင်းသမီးပေါက်လို့ပဲစားတယ်နော်ဖာမဖြစ်ုံတမယ်ကောင်မတွေကိုအခွင့်အရေးပေးရင်တိုင်းပြည်ဒီတက်ထန်းနာမယ်ရှင်းလားအဲ့တော့ပေါက်ကိုတော့ကျွန်တော်ကရေးပေးကျွန်တော်ပြောတာဟုတ်လားဘူပေါက်ကိုတော့တိသွားပြီဟမ်ကျမတို့ကအနီရည်တဲ့ရဲရဲကိုတောက်လို့တေကြဘောနော်ဘလို့အုံအောင်မျိုးနဲ့လူပေါ်မှာလူဖြစ်ပြီးတော့ဘလို့ဉာဏ်ရည်ပညာနဲ့ရှင်သန်နေတယ်တော့မသိဘူးကဲတော့တစ်ဖက်မှာသူတို့ကဒါဒီလိုဝါရက်ဖြစ်နေနော်တော်လိုင်းတက်ဖွဲ့တွေဟာအနီအစိမ့်တွေမဖဲဘူးနော်သူတို့အနီဒီအစိမ့်တွေအားပေးတဲ့နေရာတွေပေါ့နော်ဒီစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေတွေထိသွားယူမှရေးပြီးတော့ခတ်တယ်သွားလူမိကြဖြစ်ပါတယ်နော်ဒါပေမဲ့သူတို့ရဲ့အတွင်းစိတ်ပုတ်တဲ့ပုတ်ချက်ကတော့မသဘောဟောင်ကြည့်လိုက်ရင်အကုန်လုံးမြင်နေရပါတယ်နော်နော်ဒုက္ခရောက်နေတာကတ်ဆိုင်နေတာနော်မဖဲဝါတပိတ်တွေတင်းကြိုင်ကုန်းတပိတ်တွေဟမ်အချောက်တပိတ်တွေလောက်ကြတာဟုတ်လားအခုတော့တိုင်းပြည်ကတ်ဆိုက်တာမတနာဘူးကျွန်တော်တို့စစ်သားလေးတွေ3နှစ်တော့4နှစ်ရှေ့တန်းမှာတာဝန်ထမ်းဆောင်နေတယ်ပြန်မလာတော့တဲ့စစ်သားတွေအဖေမခေါ်နိုင်တဲ့ကလေးတွေကဲအဲ့ဒါတွေရောတနာနေလို့ရှိလဲကိုမလေးတွေရေးသွားပြီးအဖေမရှိတော့တဲ့ကလေးတွေမိသားစုနဲ့ရင်းရင်းနှီးနှီးတွေ့တွေ့မပြန်မရတော့တဲ့ဘဝတွေကိုပဲတနာတယ်အခုကဲနော်ဒါဆိုဘာမှမဆိုင်ဘူးဒါသူတို့စစ်သားတွေဘလို့စစ်တိုက်တည်သွားလို့သူတို့ဥစားတနာတယ်ပဲထားပါဘူးရေးပေးသည့်ပြည်သူဆိုတာကစစ်သားတွေပေါ့ကောဒါပြည်သူတွေနော်အခုရေကြီးလို့ရေမျောပါလို့တည်ဆုံသွားတယ်ဆိုတာတောင်မှဒါတကယ်အမှန်မဟုတ်သေးဘူးနော်ဆယ်ဒီဖောက်ရှောက်လို့တည်ရနော်ဒါဇဘုံကအခုမှဟောင်းနေတာပေါ့နော်အဲ့တော့ဘာပဲဖြစ်ပါမင်းတို့ဒါတော့မင်းတို့လုံနိုင်တော့လုံထားပေါ့နော်ပြည်သူတွေအားလုံးကဒါတွေခံစားချက်တွေရှိပြီသားနော်မနေ့ကဆိုရင်လည်းဒီဘောသဝါရဲ့ပြူဖွဲ့တွေကရက်20အတွင်းမှာအိမ်ပေါင်း6000ကျော်မီးရှို့ခဲ့တာနော်ဒါမျိုးတွေပြည်သူကဘယ်တော့မှခွက်လို့မဖို့ဘူးမင်းတို့နှလုံးသားနဲ့တစိမ့်တွေးလိုက်တယ်မှာသူတို့နာကျင်နေရတာเนาะအဲ့တော့မင်းတို့လည်းလည်းမကြခင်ရောက်လာတော့မင်းတို့ပြောရင်းနဲ့ကျွန်တော်ဗီဒီယိုလေးကဒီလောက်ပါပဲเนาะဟုတ်ကဲ့အစားဆုံးကြည့်ပေးသူရောက်စတိုင်ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် channel မှာရှိတဲ့ BB Family မိသားစုအားလုံးပဲမိတ်ဆာမင်းအောင်ရဲ့စစ်ကပ်ပြီးဒီမုံတိုင်းပြီးရေပြီးဘေးရည်အပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဒီကနေ့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ